နာမည်ကိစ္စနဲ့ပြဿနာဖြစ်နေတဲ့ရေသိအိုင်ဇလန်တွေပိတ်ကြည့်များအားလုံးပဲမင်္ဂလာပါခင်ဗျာပြီးခဲ့တဲ့နှစ်ပိုင်းကနာမည်အရှိနောက်ထားသူကိစ္စကြောင့်ပင်လယ်ပြပြမိုးပြပြဇလန်တွေပြဿနာဖြစ်ခဲ့တာပိတ်ကြည့်လို့လည်းမှတ်မိကြပါပါထို့ဖြစ်စင်မှာတော့မင်းသမီးချူလေးဒါရိုက်တာဟင်းစိုးတို့နှစ်ဦးအနေနဲ့မင်းသမီးချူလေးကသူမရဲ့နာမည်ကိုမေမီကိုရဲ့အနောက်မှာထားခဲ့တယ်ဆိုပြီးတော့အခြေတင်ဖြစ်ကမီဒီယာများနဲ့တကွဖြေရှင်းခဲ့သည့်အထီးကိုပွဲစုခဲ့ပြီးပရိသတ်တွေနဲ့အမှုပညာရှင်တိုင်ဝိုင်းမှလူများစွာတို့ကလည်းသုံးသပ်မှတ်ချက်ပြုရတဲ့အထီးကိုဖြစ်ခဲ့ရတယ်လို့နောက်ဆုံးမှာတော့ချူလေးဟာထိုစကားရိုက်ကူးရေးကနေပြီးတော့နှုတ်ထွက်သွားခဲ့တာပဲဖြစ်ပါတယ်ဒီမှာမင်းသမီးချူလေးဘက်ကနေပြီးတော့ထောက်ခံသူများလည်းရှိကြတယ်လို့ဒါရိုက်တာဟင်းစိုးအပေါ်ပြစ်တင်ပြောဆိုသူများနဲ့ထောက်ခံသူများလည်းရှိခဲ့တာပါအခုတစ်ခေါက်မှလည်းပရိသတ်တွေရဲ့စိတ်ဝင်စားမှုမြင့်တက်နေတဲ့ရေသိအိုင်ဇလန်တွဲဟာဆိုရင်ပြသလျက်ရှိနေပြီဖြစ်ပြီးတော့ထိုကားထဲမှာအဓိကဆက်ဆောင်များနေရာမှာတော့မင်းသားလေးလက်ကိုပြသထားပြီးတော့ထိုသူများဟာဆိုရင်ထွန်းထွန်းရဲရင်အောင်နေဝင်ငိမ့်တော်တို့ဖြစ်တယ်လို့မင်းသမီးဖြစ်သူရွှေသမီးလည်းပါဝင်ထားခြင်းဖြစ်ပါတယ်ထိုဇလန်တွဲဟာမင်းသားလေးလက်ကိုအဓိကထားပြသဖို့ရိုက်ကူးထားတဲ့ဇာတ်မျိုးဖြစ်တာကြောင့်ထိုမင်းသားလေးလက်ရဲ့အမိနေရာမှာတယောက်ဆောင်တဲ့သူများဟာလည်းအပြိုင်တဘောဖြစ်တယ်လို့သိရပါတယ်ထိုမေနီယာများမှာတရုတ်ဆောင်ခဲ့တဲ့သူတွေကတော့အဓိကကြတဲ့ဇက်ဖို့နေရာတွေဖြစ်တယ်လို့လည်းသိရပါတယ်ဗျ။ဒါပေမဲ့ဒီရေတေးအိုင်ဇလန်တွဲမှာမင်းသားထွန်းထွန်းရဲ့အမေနီယာမှာတရုတ်ဆောင်ခဲ့တဲ့ဇက်ဖို့မွန်ဆန်ဟာပိုစတာမှာသူမရဲ့နာမည်မပါဝင်ခဲ့တာကြောင့်အင်တာဗျူးနဲ့တကွဖြေရှင်းပြောဆိုခဲ့ပါတယ်။ဇက်ဖို့မွန်ဆန်ကတော့ဗီဒီယိုစကားခေတ်တည်းကဝိုင်းရင်ဇက်ဖို့တူဦးဖြစ်တယ်လို့သူမကိုရုပ်ရှင်လောကတွေကိုခေါ်လာခဲ့တာကမင်းသားကြီးဦးကျော်ဟင်းဖြစ်တယ်လို့လည်းသိရပြီးတော့ခုကိစ္စမှာသူမအနေနဲ့အတော်လေးကိုစိတ်မကောင်းဖြစ်ပြီးတော့ခံရခက်တာကြောင့်အင်တာဗျူးနဲ့တကွပြောပြလာခဲ့တာလည်းဖြစ်ပါတယ်။ဒီအင်တာဗျူးထဲမှာတော့သူမအနေနဲ့ပိုစတာမှာသူမရဲ့အမိဟာမပါလာခဲ့ကြောင်းနဲ့ဦးစော်ဝင်းနိုင်ရဲ့အမိတောင်ပါလာကြောင်းသူမရဲ့အမိလည်းပါတင်ကြောင်းသူမဟာထိုရီသေးအိုင်ဇလန်တွဲတဲ့ကမင်းသားထွန်းထွန်းရဲ့အမေနီယာမှာတရုတ်ဆောင်ရတာဖြစ်ပြီးတခြားသောနေဝင်ရဲရင်အောင်ငိမ့်တော်တို့ရဲ့အမေနီယာမှာတရုတ်ဆောင်တဲ့သူတွေဟာနာမည်ပါခဲ့ပေမဲ့သူမတယောက်တည်းရဲ့နာမည်မပါခဲ့တာကြောင့်စိတ်ထဲမှာအဆင်မပြေဖြစ်ရပြီးဇလန်တွဲမိတ်ဆက်အခမ်းအနားမှာလည်းသူမကိုမဖိတ်ကြားခဲ့ပဲသူမကသာဆက်သွယ်မှဖိတ်ကြားခဲ့တယ်လို့လည်းသိရပါတယ်။သူမအနေနဲ့အခုလိုဖြေရှင်းရတာနဲ့ Facebook ပေါ်မှာထိုကိစ္စကိုရေးတင်ခဲ့ရတာကလည်းမိသူကမှနှင်းနာလိုစိတ်မရှိပဲအခုလိုဇက်ဖို့တွေအပေါ်မှာဆက်ဆံတာမျိုးကိုနောက်မရှိရလေအောင်ဖော်ပြတာမျိုးပဲဖြစ်တယ်ဆိုပြီးတော့ဖြေချသွားခဲ့ပါတယ်။ဟုတ်ကဲ့ပါပရိသတ်ကြီးတို့အနေနဲ့ကောဒီကိစ္စနဲ့ပတ်သက်ပြီးတော့ဘယ်လိုများထင်မြင်ချက်တွေကိုအသုံးသတ်မှတ်ချက်ပေးနေလဲဗျ။ပရိသတ်ကြီးတို့ရဲ့ထင်မြင်ချက်တွေကိုလည်းဒီဗီဒီယိုလေးရဲ့ comment မှာရေးပေးသွားနိုင်ပါတယ်။ plus တဲ့မှာပဲကျွန်တော်တို့ရဲ့ channel လေးကိုလည်း subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးလုပ်ပေးခဲ့ဖို့အတွက်တောင်းဆိုပါရစေခင်ဗျ။ဒါဆိုနောက်ထပ် video မှာကျွန်တော်တို့ပြန်လည်ဆုံတွေ့ကြပါမယ်။